ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်အေကမဟာပန္တိတမဟုတ်ဆရာတော်ဖရာကြီးအမရပူရမျိုးမင်္ဂလာရုပ်တာဓမ္မယုံကြည်ပေါ်တွင်25ရက်3လ54ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပဿနာရှုရန်တိုက်တွန်းခြင်းတရားတော်ဟောကြီးရှင်မှန်ပါဘုရားတော်ပုဂ္ဂိုလ်များလည်းလမ်းမဆုံးတာတွေသူညာနဲ့မြင်ပြန်တော့ဘုရားမလန်ကြီးကလည်းအောက်ကံဓရာကြီးကိုရှင်းပြကြရမယ်မှန်ပါအောက်ကံဓရာကြီးရှင်းလိုက်ရမှာလဲဒေဂန်ကြီးကဂျုံးပြီမှန်ပါအောက်ကံဓရာရှင်းလိုက်ရမှာလဲဒေဂန်ကြီးကဂျုံးပြီတော့ဂျုံးပြီတဲ့အချိန်မှာလဲသူမကယ်နိုင်ငါမကယ်နိုင်ဆိုတဲ့အခြေအနေတွေဆိုနေတော့ဂျုံးမှန်ပါအဲ့ဒါကြောင့်ဘုရားရှင်ကဂျုံးကြီးကရည်ရွယ်ကြောင်းတော်နေပြီးကြတာမှားကြတယ်။ဘယ်မပေါ်ကြပါနဲ့။သံဃာဥပဒနာလုံးများကိုရှင်းကွာလုံးဝလက်မလွတ်ကြပါနဲ့။မင်းတို့ရဲ့စိတ်မေးရစရာတွေကအလွန်များတယ်။မင်းတို့ရဲ့မနေ့ညလုံးလေးနဲ့သံဃာညကြည့်ပြီးစိတ်ကြမရှိတာမျိုးလို့ရှင်းရတယ်။ဒါကြောင့်မင်းတို့ကိုယ်ရင်ကြည့်ကြတော့စိတ်ဓာတ်တွေနဲ့ကျုံရတယ်နဲ့။ဒါကြောင့်မာပြရင်ကိုရမကြီးကြီးသင်တို့အားအလုံးအလုံးရောက်လာတဲ့မစားဘဲနဲ့ဆားနိုင်တဲ့စိတ်ရှိသောကြောင့်သင်တို့ဝေဒနာတဲ့တွေ့ဒီဝိပဿနာလုပ်ကြည့်လို့ချင်းပြုကြပါပြုကြပါနိဗ္ဗာန်နဲ့လျော့ပတ်တဲ့အကျင့်တွေကိုလည်းနိဗ္ဗာန်ရောက်ကြောင်းချင်းနိဗ္ဗာန်နဲ့လျော့တဲ့အကျင့်တွေကိုလည်းငါပြောပါမင်းတို့စိတ်စိတ်ရင်းရာချင်းနေဝင်တယ်မို့အားလုံးကိုသုံးပြီးတွေ့တဲ့ခါကြရခြင်းအတော့ကိုပဲဘုရားမကြီးညာထဲမှာကရုဏာပြင်းပြလာတယ်။ဒါကြောင့်ဘုရားရှင်ဘုရားကြီးကသာသဝိဇ္ဇမာကမာရကမာသစ္စာဝိပရိသရိနောအဟုဝဒာယမာတနုပါရမီလို့မဝဘုရားကဝတ်ပါဟောပြတယ်။ဘုရားတန်ကမင်းတို့ရင်သိပြီကလားမင်းဒီကလေးကမာဒီမာရတော့မာရီသွားရဆိုတဲ့လမ်းကြီးအပေါ်လေးကိုယူတော့လမ်းကမင်းမကြောက်တာဘူးမင်းသားမကြောက်မသမီးမကြောက်မင်းပြည့်ရှိမကြောက်ဘူးမင်းလူဆရာတွေမကြောက်နိုင်ဘူးမင်းလုံးမမင်းရပါအဲ့ဒီကျလို့ဆိုရမယ့်ကြီးကလားမှားချင်အဲ့ဒီချင်းကြမှာငါမှားခဲ့ပြီဆိုပြီးလုံနေလို့ရှိရင်လည်းမင်းတို့လူမိုင်းတော်မှာအကြံရသူလိုမင်းတို့ဖြစ်မယ်ယခုလိုကြမ်းမှာယခုလိုဆရာကောင်းတော်မှာမဟုတ်ယခုလိုကိုယ်ကောင်းခါကောင်းကျုံလုံးကညာညာလေးမညာဘုံညာအေးဒက်ကလေးရအောင်လုပ်လိုက်ဒီလိုလောက်ကြမ်းမှာလည်းမင်းတို့ဒီစိတ်ချကြီးချပြီးကြလားခွင့်ကသေကံကြီးမှာမကောင်းတဲ့နမိတ်တွေမထင်လာမဲမင်းတို့မင်းတို့ကိုယ်တိုင်မကောင်းတဲ့နမိတ်တွေရှင်းရှင်းဆုံးမှဖြင့်မင်းတို့ကိုယ်ဘယ်မှာပြန်မဲ့လို့ယူမဲ့လို့မရှိဘူးရာယံဇမ္မာသတိမိတွေကလည်းအနာရှိပြီးတဲ့ကာလသူတို့လည်းမမြင်ရဘူးမင်းတို့ရောက်ကြမြင်ပြီမင်းတို့ရောက်တဲ့ရင်သူမျိုးလူမျိုးကြီးနေကြပြီးတဲ့ကာလမျက်နှာကျုံးနေနဲ့မရဏမင်းတော့လိုက်ပြီးအပေါ်လေးကရောက်ပါလိမ့်မယ်ဒါကြောင့်မင်းတို့ဒီကားလို့ဆိုရင်ယခုလိုကားတုန်းကဝိပဿနာလုပ်ဖို့ဝါရထဉာဏ်ဉာဏ်ကြီးရှိလိုက်ပါလောမာသမာရထသာယတမီရှိရလို့ကြောင့်မေ့လျော်ပြီးမနေလိုက်ပါနဲ့သို့တော်လည်းအရဟံမတွေကဘုံမာရာတဲ့ပြင်းတယ်ရှင်းနာပါဘုရားဘုံမာရာတဲ့ပြင်းတယ်ဒီအရဟံမတို့ဆရာမာရမူရတာအဲ့ဒါသံဃာရေကျုံးလို့သံဃာသံဃာကိစ္စမို့မာရာမဟုတ်ဘူးမှန်ပါဘူးသံဃာကိစ္စမို့မာရာမဟုတ်ဘူးတရားဓမ္မတို့ခမားတို့လုံးလည်းကောင်းချိုးမကြလို့ကိုကျောင်းတော်ကနေပြီးသာဝတိကျောင်းတော်ကနေပြီးတရားဆုံးမှာမာတော်မူတယ်အဲ့တော့တရားဓမ္မတို့ဒီလိုတရားနာကြတဲ့တရားဓမ္မတွေကိုကိုဝေဒနာလို့လာကြတာတော့မှန်ပါတယ်ကိုယ်တော်ရဲ့လမ်းကြီးလို့ကြောက်ပြန်လို့လာကြတာပါပဲတဲ့
ما بين ذلك يا رجل يا مولاي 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 يا مولا
ก็ได้พอดีทุกข์ก็มานะเออแล้วว่าวารณะนี่ผู้มีมาแล้วอย่ามาเลยสุราดีเนี่ยลูกมาหมาแล้วเจ็บดีเลยก็ว่าเนี่ยเราก็เจ้ามีเนี่ยเฮ้ยเจ้ามีเนี่ยถ้าเกิดจะไม่เกิดอะไรเนี่ยเสียเลยก็ยังมาลงเนี่ยผู้อยู่ผู้ดีเนี่ยเออเจ้ามาก็อยู่ผู้ดีเนี่ยลูกเสียอะไรไม่เป็นมานะเข้าใจอะไรกันมั้ยเนี่ย มันรู้มันเอามาดูดูมีเสียอะไรอุตส่าห์มันอะไรกันมาเจอมันแล้วเราเรียนมาเลยเอริจ่าก็เป็นนักบวชอ๋อแต่ว่าเสียสิ่งที่สิ่งที่เราเรียนมาแล้วก็อะไรไม่สิ่งอะไรแล้วเนี่ยมันมาบ้าเบื่อว่าเออเราเรียนมาเรียนไม่รู้จักเรียนไม่รู้จักอะไรอะไร เอาล่ะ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 เ
ما يعمل يا رمال، ألو يبيع يا ميل، ألو يبيع يا ميل، لا ويا، ما دام ما جاء قومي قومي جي قومي هذا بيجي.
لما بولن سنجالا بي سورا يا رما رو تيجي نجيا كونا أنا تيجي نجيا كونا بي سيزان يا رما بانا رمين يمين رو سورا تاميا سيدو ريكو ما رجا سيجان بي سينا اوباقنا علو لو سيزان يمين رو بلو سلين اوه رجا منا مبو باني نا دي سيان نارا ري جو دي باي امنانو جيلو بيو باري سورا مباونا دي بيو سميا رو سي دي دي كتر داملو مي ليه هلا أبيك يا رب أقوى بيارة سكاتي لي فاجم تلوم على ملوهر سكات يوني جاتورا يبيارة سين ناري دي قالك سين فين دوغا مدوك إنه أبوكا نالك أشين فيه لأو لو ليه نيما نلوم مدايا جين ألوكو مصيح عام نيبا عالو سورة سكات فرما دين نعمى سكاتو أيا يبيس من نعمى سكاتو جدو سارا كرمي بيا مباو جي جين دا مباو ليلة إنه خير سين بلا قوم เอานั้นก็มาเอานั้นก็มาเลยนะครับได้นี่ลูกจะมาก่อนนะครับว่าก็มาได้ที่อะไรก็ว่าเลยลูกก็เป็นบาอุ้มนะครับนี่ก็ยอมมาอีมาอีมาครับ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 นี่ก็นะก็ไปอย่างว่าไปคุยนี่ก็นะปฏิบัติการคือจะตามนี้ ไม่ใช่แล้วว่าเป็นว่านิพพานสัพพายานิพพานเนี่ยเขาเรียกว่าตัววางนิพพานยาวตัวปฏิบัติอันเชื่อมอ่านนาบยาดีดีด้วยดามีไม่รู้มาดีหรืออะไรก็ไม่รู้มาดีหรือเปล่าเนี่ยเอาละมาดีเนี่ยเอาละก็ไม่รู้ดีเลยดีเลยก็เลิกกันแล้วกันชาเลิกสัมบะดีเลิกก็เลิกกันแล้วเลิกสัมบะเลยเสร็จสักทีอันมันดังกูเว้ยเรามาดีดี ก็รู้นะนี่ได้ชื่อการเลยชื่อการมาหรือบ่รู้ล่ะบ่ล่ะอยู่ลงลงซ้ําว่าว่าดีแล้วลงซ้ําว่าบ่ลงจนสักโอ้นิพพานน่ะตัปปายังโวไปคุยปฏิปทาคือไปตามนี่เอ้ยนี่ไอ้ตัวเนี่ยนี่นิพพานน่ะตัปปายังนิพพานยกจนเสร็จแล้วนิพพานก็เสร็จแล้วป่ะตัวปฏิปทาอันเจ้าโหว่าเป็นว่าอาหารอาภิยะก็ชื่อจะตามนี่ลําเปียบ่า ဟုတ်ပြီဒေသာမင်းရဲ့ဒီစိတ်ချမ်းပါဒီလိုလိုချမ်းပါကွာဒီလိုလိုချမ်းပါဓမ္မမင်းရဲ့ဒီကားလို့ရှင်အဖုဒံဒီကားလားသူရဲ့ခါကြတော့ဘုရားကြီးပြန်ပြီးဒီကားလားဝန်းနေပြီမသိရတော့ဘူးကွာအဲ့ဒီလောကနေရာဌာနရောက်မယ်ဒါကြောင့်နိဗ္ဗာန်သဘောရနိဗ္ဗာန်လေးရောက်တော့ပရိပဒံအကျင့်ကိုဝါနိဗ္ဗာန်ကိုရောက်စေတဲ့အကျင့်ကိုဟာငါဘုရားကြီးဝေါ်ပင်တော့ဒေသာမိ มาวิริชาเมนะวิชาเมนะลุบเป็นเนาะอ่ะมาวิริก็ลุบเป็นเนาะมั้ยล่ะวิลาวิไตสัมมาวิลาวิไตสัมมาลุกะระมะลุพอวิมันน่ะเอ้อวิลาวิตั้งขึ้นแต่ลั้นวิกะระมะลุอลอนหลงสู่จนลุวิลาละเป็นนิพพานเนี่ยเผยออกไปแต่ลั้นขึ้นแต่มั้ยลุโอ้ที่อนาลุแต่ลั้น အဲ့ဒီကလုံးဝမမြင်ရတယ်လားသေတာနည်းနမိတ်တော်မှာမထင်းနဲ့လားမကောင်းတဲ့နမိတ်တွေဘူးလို့မထင်းနဲ့လားပြုံးပြုံးရှင်ရှင်နဲ့ပြောရမယ်လားဟုတ်လားဘယ်လမ်းကောင်းပြောတော့မှန်ပါပါအဲ့ဒီကလမ်းကောင်းပြောတော့မယ်အဲ့ဒါကြောင့်ဒီနေ့အောင်ပါဘုရားကြီးဓမ္မမာရနယ်ဤဆောင်နဲ့ဆိုင်လမ်းကောင်းပြတော်မူသောကိုရမကြီးတရားကိုခင်ဗျားတို့ဒီလမ်းနားရအောင်မှန်ပါပါဒီလမ်းလိုက်ပါပဲ ဒီလမ်းလိုက်မှာပဲလမ်းရဲ့လို့မဖြစ်ဘူးမှန်ပါလားလမ်းရဲ့ပြောနေရတယ်နော်မိစ္ဆာရိသီလားပမရိသီလားနှစ်လမ်းရှိတယ်ကွာမိစ္ဆာရိသီလားပမရိသီလားနဲ့ဒကာရမတို့လမ်းမှန်မှန်ရှိတယ်ဘာလို့လဲမရှိဘူးလို့လည်းကြလားမိစ္ဆာရိသီအပေလားအောက်လားအောက်လားဥပဒနာလည်းရှိကြည့်မယ်အဲ့လိုကိုအမျိုးရေလုံးနေတဲ့ဒကာရမတွေက မသိရမနာရမဟုတ်ရသွားမဲ့သမာဓိရှိမဲ့ကြလားရင်းနေတယ်။ဒါရင်းနေဒီကအရေလုံးနေတဲ့ဓမ္မတွေကဘာလဲ။မိစ္ဆာရိသီမ
ကင်နာအပယ်လေးပါးလမ်းဟုတ်လားဝိပဿနာလေးကိုလုံးနေတဲ့ဓမ္မတွေကအဲ့ဒီလမ်းလမ်းရှိတယ်ကွာလမ်းလမ်းရှိတယ်လမ်းလမ်းရှိတော့အဲ့ဒီမိစ္ဆာတွေဒီမကင်လမ်းလိုက်လို့ရှင်ဖြင့်မရောက်ခင်ကမပြေခင်ကသိတယ်ကွာမနိုင်ဘူးဖြင့်ကသမာဓိလမ်းလိုက်နေပြန်လို့ရှင်မပြေခင်ကသိတယ်ကွာယုံတယ်နဲ့မဲ့ဒီကွာကွာရာမရပြုံးနေတဲ့မဲ့ဒီရဲ့ဒီကွာပါလေကွာဟုတ်လားဒါကြောင့်အရိယာလောင်းအရိယာရဲ့ပြည့်စုံတဲ့ခါကြလောင်းတော့ကျပြုံးနေခြင်းလို့ဟုတ်လားတရားရပုဒ်ကနေလောင်းကျခြင်းရဲ့ဆောင်းကျိုးကုမနဲ့ဖြစ်တာမတော်ကိုယ်ကာပြီးတော့ဖြစ်ရတယ်ဟုတ်လားအဲ့တော့တော့မဆိုးဘူးလားဆိုးပါဘူးဒါငါကလောင်းလဲလိုက်လို့လံကောင်းပုံတရံပေါ်မှန်ပါလားလံကောင်းလည်းလံကောင်းပုံတရံပေါ်ဆိုတဲ့ဥစ္စာမရှိလားဟုတ်ပါဘူးအဲဒါကြောင့်ဘုရားရှင်ဂရုမေကြီးမဟာရမလေးရှားမဲ့၌နိဗ္ဗာန်သတ်ပါရန်သောဘိက္ခုပရိပရံဒေသတာမိတံသုနာထသာရုကမန္တိကရောထာဒုက္ခရန်တို့ဝါဒနာနိဗ္ဗာန်သတ်ပါရန်နိဗ္ဗာန်လည်းပတ်တော်ဝါနိဗ္ဗာန်ရောက်ကြောင်းဖြစ်သောပရိပရံရှင်ကိုဝါဒနာအားမမမကြီးတဲ့ပြင်တော့အာနာပြာတိဒီသိတ္တာမိဟောတော့တန်တော်ဟောတဲ့ပြင်ကိုသူနာထကောင်းကောင်းနာရကွာမန္တိကြောတဲ့မမေအောင်လည်းနှလုံးသွင်းရကွာဟုတ်လားမမေအောင်လည်းဒီတကားကနေရာတိုင်းမှာလည်းပြင်ရကွာမဟုတ်ဘူးလားဟုတ်ပါဘူးဒါကြောင့်ဓမ္မတို့အမှန်တန်ကြရမယ့်အကြည့်ဒီကားလို့ဆိုလို့ရှိရင်တကယ်ကလေးနာတကယ်မြတ်တယ်တကယ်ပညာနဲ့တကယ်မြင်ကြပြီးကားလားတကယ်ခင်ဗျားတို့သာနာ၌အဘယ်တရားတွေလုံးဝမသိရအောင်သင်ကျေသွားအောင်သူဟောတော့မယ်။အမှန်ပါပဲ။ဒါကကျေးဇူးလို့ရှိတာလို့ရ။အမှန်ပါပဲ။ဘုရားလာတန်ဖြစ်တဲ့တရားတွေကအာမရုကျေးဇူးရမယ်ဆရာ။ဝါကြရမယ်ဆရာ။သိဗံကိုရောက်တဲ့လောက်ပတ်တဲ့ဆရာ။နိဗ္ဗာန်ကိုရောက်ပါတယ်တရားတော်များတို့ဒီတရားနဲ့ကောင်းချမ်းပြီးတော့မသိတော့ဘူး။ကောင်းပြီလားဒီတရားကသိပြီမြတ်ပြီသိပြီချက်နေမှာလား။တပည့်တော်တို့ဉာဏ်မမီလားမြတ်ပြီချက်နေလို့ရှိရင်လည်းမရှိတာမရှိတာရှိနေပြန်လို့ရှိရင်လည်းတပည့်တော်တို့အတွက်ဟာရေရေအေးကြံမရှိဘူးဆိုတာခင်ဗျားတို့သိနေလဲဦးမယ်။မှန်ပါပါ။ဟုတ်လား။ခင်ဗျားတို့သိကြလဲရောက်တော့လာတယ်။မှန်ပါပါ။အခုတော့ဒီလိုမဟုတ်ပါဘူးကွာလေငါဟောမယ်တရားကမင်းတို့ရေတဲ့ကနကနကျုံအဲ့ဒီကျုံတဲ့တရားတွေကနေပြီးအဲ့ဒီကျုံတဲ့တရားရှုခိုင်းအဲ့ဒါတွေရှုပြီးမင်းတို့ဒီမဲ့ခင်ပေါ့မဲ့ခင်လမ်းတော်ပေါ်ရောက်ဟုတ်လားမဲ့ခင်လမ်းတော်ပေါ်ရောက်တဲ့အခါကျတော့သေကံဒီဥပ္ပါဒိကလည်းကကျင်းအဲ့ဒီဒါလင်းရဲ့ပြုကပေါ်လာတဲ့အင်းအခုပြန်ရောက်ကြည့်ရောက်ကြည့်အပြာကြီးတော်တော်မှာပဲရှမ်းကြီးရှမ်းသာတော်မှာပဲဆိုတော့ပြုံးလာလိမ့်မယ်ကွာဒီမင်းတို့တွေ့နေကြလမ်းကိုတော့မင်းတို့ရှုရပါပါပဲတဲ့ဒါနဲ့လည်းကံမလို့ဘုရားတော်မူတရားကလည်းကက်ကက်ကြီးဝိပဿနာရှိရမယ်လို့မလားပါဘူး။ခင်ဗျားတို့ပြောနေကြလမ်းကိုပဲ။ဒါတော့ရေဘုရားတော်မူတဲ့ဘုရားဟောရမယ်။ခင်ဗျားတို့ရှိဖို့ရှင်ကြီးကိုပြရတော့မယ်တော့။ဒါတော့ရှင်ကြီးကြီးကလည်းဆက်လို့ရှင်ရောပါတယ်။ဒါနဲ့ဃာရမတို့ခင်ဗျားတို့အဆုံးတစ်ခုဒါလို့သမီးလို့ဒီကွာလာဆင်းနေမရှိဘူးလားအဲဒီလိုသိလိမ့်ကြတဲ့အဆင်းလေးအဲ့ဒီကိုသိနေလဲခင်ဗျားတို့မျက်လုံးနဲ့မမြင်ဘူးဟုတ်ပါဘူးဟောရတဲ့ဓမ္မတော့ဟောအဆင်းလေးရှိလို့အဆင်းလေးလဲတမျိုးပဲမြင်တဲ့သဘောလေးရအောင်ဟောအဆင်းလေးကလေးမြင်ရုပ်ကလေးရှိတယ်လို့မဆုံးနိုင်ဘူးမြင်ရုပ်ကလေးရောသုံးရုပ်ရှိတော့အဆင်းရုပ်လည်းရှိခင်ဗျားတို့ဘာလို့ဒီမှာအဆင်းရုပ်ကလေးလည်းရှိအဲ့ဒီအဆင်းရုပ်ကလေးကလည်းရှိဝိသနာမြင်ရုပ်လေးရောမြေလုံးကနေတဲ့ပုဂ္ဂိုလ်ကမြင်ပါဘူးပရိသေတွေကမ်းလာတဲ့ပုဂ္ဂိုလ်ပဲမြင်မှာလို့အဲ့ဒါမြင်ရုပ်ကလေးရှိတဲ့ပုဂ္ဂိုလ်ကမမြင်ဘူးလားအဲ့ဒါမြင်ရုပ်ကလေးကလည်းမပေါ်ဘူးဟောကြတယ်ခေါင်းကဘုရားဓမ္မတို့အဆင်းရယ်အကြည့်ရယ်ဟုတ်လားမြင်စိတ်ပဲမျိုးရှိတယ်ဘာလို့ဘာလို့အဆင်းရယ်မြင်ရက်မြင်စိတ်ပဲမျိုးရှိတယ်ဘယ်လိုလဲအဆင်းရယ်အဆင်းရယ်မြင်ရက်မြင်စိတ်ပဲဘုရားဓမ္မတို့တဏ္ဍာန်ဒီသုံးမျိုးက
အော်ဒါကြားရမှာလားလို့မေးလို့လေမလို့တော့ဘုရားမမအရှင်ကြီးမှန်ပါဘူးအဲ့ဒါပုဂ္ဂိုလ်ကြီးကကိုယ်ဝါတယ်ရှင်လေးရှင်လေးရှင်လေးညိုတယ်ရှင်လေးရှိတာအဲ့ဒါပုဂ္ဂိုလ်ကြီးကသာလောင်းတော့ပုဂ္ဂိုလ်ကြီးကသာလောင်းတော့အရှင်လေးလည်းရှိတယ်မှန်ပါဘူးညိုကလေးတော့မှန်ပါဘူးညိုကလေးတော့မှန်ပါဘူးအေးညိုကလေးကရှိမင်းမျိုးရှိဘုံမျိုးကြီးသားလေးကအရမတို့အဲ့ဒီဒီရမှာတခါနေနေလို့ပြောလိုက်ဟုတ်လားဒါလူသားလည်းဆိုလို့ရှိရင်ဒီဓမ္မလေးဒီသုံးခုပေါင်းလို့ရှိရင်မျိုးလုံးထဲမှာတွေ့တဲ့ဖတ်တာလေးပါတယ်အဲ့ဒီဖတ်တာလေးပါတော့ဖတ်တာလေးတစ်ခုထည့်လိုက်တော့နေခုဖြစ်အသေးရမြင်ရောက်ကမြင်စိတ်ကဖတ်တာလေးဘယ်နှခုဖြစ်နေခုရှိတဲ့ဓမ္မလေးနေခုရှိတဲ့အခါကျတော့ဓမ္မလေးကမြင်ရတာကောင်းလိုက်တာဆိုတော့ဝိညာဉ်ဒုက္ခမြင်ရတာမကောင်းပါဘူးဆိုရင်ဒုက္ခမျိုးလုံးလုံးမြင်ရတာပဲဆိုတော့ဥပ္ပဝေဒနာရဲ့ဆိုတော့ငါမျိုးမရှိတာဝေဒနာသုံးမျိုးတည်းရတဲ့ဆရာတော်မှာဒါပြန်အသေးရမြင်ရုပ်ကမြင်စိတ်ကဖတ်တာရဲ့ဝေဒနာရဲ့ဘယ်နှခုရှိအဲ့ငါခုရှိတယ်လို့ပြောဆိုမင်းတို့မှတ်ထားဥကွာဒီငါရရတဲ့ဆရာတော်မှာဘုရားကမဲလာတာလည်းမဟုတ်ဘူးတယ်ရတဲ့ရှိထုတ်ပေးတာလားဟုတ်ပါဘူးခင်ဗျားတို့နေတိုင်းသုံးနေကြသုံးနေကြပြီပြောခင်ဗျားတို့ကိုယ်တိုင်းပြီပြောခင်ဗျားတို့ကန္နာလည်းညှို့ထို့ဟောဟုတ်ကဲ့အရှင်ရတဲ့ဒီရှင်ကဒီလေညိုလေကိုယ်သားရဲ့ကိုကြီးကိုကြီးလားအဆဲကလေးကမရှိဘူးညလုံးညလုံးနဲ့မြေရုပ်ကလေးရောအေးရှင်နဲ့တွေ့ရခါကျတော့ရှင်နဲ့မြေရုပ်ကလေးနဲ့တွေ့တယ်ဆိုရင်မြေရုပ်ပေါ့မြေရုပ်ပေါ်တဲ့ဆက်ပြီးနာမည်ဖတ်တော့ဆိုတော့ဖတ်တာကလာရီကရမတဲ့သူကြီးရဲ့ဖတ်တာရယ်မလာဘူးလားဖတ်တာကြည့်ကြဝေဒနာလို့ခင်ဗျားတို့ပြီးပြီသားဖြစ်နေတော့ကြောင့်ဝေဒနာသုံးမျိုးတစ်ခုကိုမလာဘူးအဲ့ဒါဝေဒနာသုံးမျိုးခုလာတော့ဝေဒနာတစ်ခုလည်းထားလိုက်ခင်ဗျားတို့ပြီးပြီသားအဲ့ဒါမျိုးလုံးနဲ့အရှင်းကိုတစ်ခုခုကြည့်လိုက်လို့ရှိရင်တော့အော်ငါးခုပေါ်ပြီမဆုံးနိုင်ဘူးဘယ်နှခုပေါ်မအားပေါ်တယ်လို့မလဲကျမလည်းအားမလို့အရှင်းကိုကလေးလည်းရှိတယ်မျိုးလုံးရှိရကလေးရောမျိုးလုံးလည်းမပေါ်ဘူးလေအာယုံနဲ့ပြည့်ပြည့်ဘာသာလေးရောအေးခံစားရဝေဒနာလေးရောမင်းတို့ပါလေအဲဒီငါမျိုးရှိတယ်ကွာငါမျိုးရှိတာဟောတရားတော်မှတို့သိလားအေးငါမျိုးရှိတာဟောသိတာတော့ဘုရားရှင်ကိုယ်မဲကြီးကငါမျိုးစလုံးမင်းတို့ကြိုက်ရလေကွာတဲ့သိပြီကွာအချင်းကိုသိကျင်လို့ချင်းဟုတ်လားအချင်းကိုကျင်လို့ချင်းသိနိုင်တယ်ဉာဏ်လုံးလို့ကိုသိတယ်ဒါကြောင့်ဘုရားရှင်ကိုယ်မဲကြီးကသစ္စာဝိနည်းသံဒီပါတိမြို့မြို့ဖေးတခါတော့အော်ဖြစ်ပြီးပြတ်တယ်လို့သူ့ရဲ့ဆံမှာလာကွာမျိုးလုံးလေးကဓမ္မတရားဆင်းကြည့်နေတဲ့အခါကျတော့အဲမရှိရင်နေပါကွာလေမြို့ဖေးကလည်းသစ္စာဝိနည်းသံဒီပါတိဟုတ်လားအဲဒီသစ္စာကလည်းကလေးကိုဒါရီကဖြစ်ပြီးပြတ်တာပဲလို့ဓမ္မဓမ္မတွေသူ့ပြောလိုက်လို့ရှင်ခင်ဗျားတို့ဒီကားလို့ရှင်ဇာတာဘုခုမာဗမာရတ္ထတဲ့ဝင်သွားတယ်ဘုခုရလို့ဇာတာဥပဒနာရှိကြကုန်တော့မာဗမာရတ္ထမမေ့မလျော့ဘဲနဲ့နေလိုက်ပါတော့မမေ့ဘဲနဲ့ရှိလိုက်သမ်းပါဆိုတော့မျိုးလုံးလေးနဲ့အရှင်းကြီးလိုက်တယ်ဆိုရင်ဖြင့်အရာဓမ္မလေကိုယ်မျိုးလုံးလေးကရုပ်ကလေးဒီကားလို့ရှင်အော်မြင်ပြီးပြတ်တာပဲလို့ရှိလိုက်ကုန်ဖြစ်ဆုံးဖြစ်ပါလားမြင်ပြီးရှိပြတ်တာပဲလို့ရှိလိုက်တဲ့အခါကျတော့မျိုးလုံးလေးဒီကားလို့ရှင်ဖြင့်အနိစ္စတရားဟုတ်လားအရှိတဲ့ဉာဏ်လေးဒီကားလို့ရှင်အိစ္ဆာမြင်တဲ့ဉာဏ်လေးမဆုံးနိုင်ဘူးအေးဒါကြောင့်ဉာဏ်လုံးလေးဒီကားလို့ရှင်ရည်ပြည့်တဲ့ဒုက္ခသစ္စာလေးပါလားလို့ရှုလိုက်ပါလားဟုတ်လားအဲ့ဒါရှုလိုက်တဲ့ရှုတဲ့ဉာဏ်လေးကမဂ္ဂသစ္စာပါလားလို့ရှုလို့ဘူးလားကွာအဲ့ဒီကိစ္စဖြစ်သွားတဲ့အခါကျတော့အော်မိမိသာနာဉာဏ်လုံးလေးဒီကားလို့ရှင်ရှုပြီးပြတဲ့အနိစ္စဒုက္ခသစ္စာပါလားမနရတဲ့ဒုက္ခသစ္စာပါလားလို့ဆိုရက်ညာမင်းလည်းရလာမှာပေါ့ကွာအဲ့ဒီညာလေးရလာတော့ဒီညာလေးကအလိုလိုတော့မရဘူးကွာတဲ့ခေါင်းကမြေကလေးရှိမှလည်းရတယ်ဘုရားဓမ္မလေးဒီတိုင်းနေလို့လည်းရမြေကလေးရှိလိုက်တဲ့အခါကျတော့အေးမြေကလေးရှိလိုက်တဲ့အခါကျတော့ရတယ်အဲ့ဒီလိုရတဲ့အခါကျတော့ဘွားသမီးတို့အော်မျိုးလုံးရုပ်ကလေးငါ့တန်တာမျက်လောက်ခွန်အောင်ကောင်းကောင်းပမာဏရှိတဲ့ရုပ်ကလေးရတယ်အရှိရုပ်ကလေးရတယ်
ဤမြင်မှုပြတ်တာပဲလို့အနိစ္စတရားလေးပါလားပြည့်စုံတဲ့ဒုက္ခရောက်တဲ့ဒုက္ခသစ္စာကလေးပါလားလို့မိမိရှိခွဲချက်မှာကွာတဲ့အဲ့ဒါနိဗ္ဗာန်နဲ့ဟောရောက်ပတ်တဲ့တရားကွာဘယ်တော့မှလို့ဘာနဲ့လဲရောက်ပါတယ်နိဗ္ဗာန်ကလည်းရောက်ပါတဲ့တရားဥဒ္ဒါဘောကွာတဲ့နိဗ္ဗာန်ကလည်းရောက်ပါလိုက်တာမှာဒီလိုရတဲ့ကောင်ကဉာဏ်လေးပေါ်လာဘူးလားအဲ့ဒီဉာဏ်လေးကမဉာဏ်လေးဖြစ်သွားကြဒီလိုကလည်းမပြောဘူးလားဒီလိုလာပြီးတော့ကြောင့်ရဟန်းဂရမယနိဗ္ဗာန်သဗ္ဗယံဟောဒုက္ခပရိက္ခာမိနိဗ္ဗာန်သဗ္ဗယံဟောဒုက္ခပရိက္ခာံဒုက္ခတာမိလေဒီနာဤသောဤနာနိဗ္ဗာန်သဗ္ဗယံနိဗ္ဗာန်ရဲ့ဟောပတ်တော်ပရိက္ခာအရှင်ဒုက္ခတာမိငါပြောမယ်ဆိုတော့ဒါနိဗ္ဗာန်နဲ့အေးကြကြလေရတဲ့ကျင်းပါတယ်ကျေမလို့ဘူးလားဆိုတော့မဉဏ်ပေါ်လာမဉဏ်ပေါ်လာဒီမဉဏ်နိဗ္ဗာန်မှာကဘာကြွားစရာလမ်းရှိတယ်မရှိပါဘူးအဲ့ဒါကြောင့်နိဗ္ဗာန်ရောက်ကြနိဗ္ဗာန်နဲ့ဆရာတို့ဆရာကောင်းဆိုတာပေါ်လာတာ။ဒါလို့ရှိရှိတဲ့ပုဂ္ဂိုလ်ကြတာတော့ဒါရမရောဒီလိုသာလည်းမဖြစ်ဘူးလား။ဟုတ်ပါဘူး။နိဗ္ဗာန်နဲ့ဆရာပတ်တဲ့အကြောင်းဆိုတော့မဲ့ရင်ကိုခန္ဓာကိုယ်လေးရောက်။ဟုတ်ပါဘူး။အေးဒီမှာရတဲ့ခန္ဓာတို့ဆရာဆိုတဲ့ဒီလိုသာရောက်လာလို့အတော်ကောင်းကြတယ်။ဟုတ်ပါဘူး။အခုမဲ့ရင်ဆိုတဲ့ဆရာရောက်လာတော့နိဗ္ဗာန်ကြောက်ကြ။ဟုတ်ပါဘူး။အဲ့ဒါကြောင့်နိဗ္ဗာန်နိဗ္ဗာန်ကသဗ္ဗယံဆိုတော့တရားဒီတရားဟိမဲ့ရင်ပေါ်အောင်လုပ်တဲ့တရားရှိနေရင်ဉာဏ်ကြီးမှာဆိုတာဟဲ့ဘုရားဘုရားအဲ့ဒါလေးမရှိနေရင်ရှိနေလဲရှိပါဆိုတော့ဒါလို့ရှိနေတယ်အမှန်ကောင်းလားဆိုတော့မင်းတို့ဒါကအခွင့်အရေးလည်းမရှိနိုင်လို့ရှိရင်မင်းတို့ယူတဲ့အချင်းလေးဟာလေသရဇာပြူလိုက်သရဇာမျိုးလိုက်သရဇာမဲလိုက်နဲ့ဒီအချင်းလေးကလည်းချင်းပြီးပြတ်ကြပါလို့အဲ့ဒီကကြောင်းရှိလို့ရပါသေးတယ်ကွာ။ရပါလား။ဟာ။ရူပံရူပံဒီပတ်တိ။ဝိဇ္ဇာနဲ့ဒီကလည်းရူပံမင်းတို့ယူတဲ့အချင်းလေးကိုအနိစ္စံဒီချင်းပြီးပြတ်ကြပြီးပတ်တိရှိလိုက်သမှာကွာ။ဘာရမလို့အဆင်းရကလေးရှိလိုက်တော့အဆင်းရကလေးကပြည့်ပြည့်ပြည့်လာပြည့်ပြည့်ပြည့်လာရတော့အဲ့ဒါလေးကိုခင်ဗျားတို့ကဒုက္ခရောက်တာပဲလို့ပြည်လုံးမဲ့နေမလားဘူးလားအဲ့ဒီတူလာတာနဲ့လေဒီလိုအဆင်းရကလေးကိုရှိလိုက်တယ်လို့ဆိုပြီးတရားရမတွေကရှိလိုက်ကြလို့ရှိရင်လေနိဗ္ဗာန်ကသဗ္ဗယနိဗ္ဗာန်လေးရောက်ပတ်တဲ့မဲ့ကပေါ်လာတာပဲကွာပေါ်ရတော့ဘယ်နိဗ္ဗာန်လေးရောက်ပတ်တယ်မင်းကြီးကရေအကြီးကျယ်လုံးကြီးရှိလို့ရတာလေအကြီးကြီးရှိတယ်ဗျာအားကြီးရဲ့အရာကဝိရဒရားဆိုတော့ဘုရားဓမ္မလေသုခဝိညာဏအနိစ္စမိသတိဒီလိုလေးရှိနေရတယ်ကွာဒီလိုကလေးဘုရားဓမ္မလေမြင်ပြီးပြည့်တယ်လို့ရှိလိုက်သမ်းပါလားနံကလေးမရဘူးလားအေးနံကလေးပေါ်လာအဲ့ဒီလိုဉာဏ်ဥပ္ပခာရီကမြင်ပြီးပြည့်ကြတယ်လို့ဒကာရမတွေရှုပြလိုက်ခြင်းဟုတ်လားအဲ့ဒီလိုမြင်ပြီးပြည့်ကြတယ်လို့ရှုပြလိုက်လို့ခြင်းနဲ့ဒီကဒုက္ခသစ္စာဖြစ်သွားတယ်ရှုပြဉာဏ်မလဲသစ္စာဖြစ်သွားတယ်ဒီလိုသာရမလားဒီမဲ့ဉာဏ်နိဗ္ဗာန်မှာတပါးတရားကိုသိရပါတဲ့အကြောင်းနဲ့ပြည့်ရာရှိသေးတယ်ဒါကြောင့်နိဗ္ဗာန်ကသဘာဝရမယ်နိဗ္ဗာန်နဲ့လျော့ပတ်တဲ့အကြောင်းနဲ့ကျင်တခါရင်မြင့်မြတ်ကံရောက်လာတယ်အဲ့ဒါမျိုးကြီးနဲ့ကြောင်းရိုးရိုးကြံပြီးတကလားမကြည့်ရလို့ဆိုတာဒီမဲ့ရင်ပေါ်တဲ့လောဘကွာတယ်ဘာရမရိုးရိုးဘာမျိုးကြီးလဲဘာမျိုးရိုးရိုးနဲ့ဒီလားလဲဆိုရင်မလုံးကြီးရှိရင်ရှိကွာတယ်အရှင်ရှိရင်ရှိကွာတယ်ဉာဏ်ရင်းကတည်းကရှိရင်ရှိကွာတယ်ဒါလည်းမမရှိဘူးဘယ်လိုမျိုးလဲမောလုံးနဲ့ပြည်လုံးနဲ့ဆိုလို့ရှိရင်လေဒီလိုလည်းရမှာဒါကြတော့အရှင်နဲ့ဆက်ကြရတဲ့ဖတ်တာလေးရှိပါတာကွာ။ဘုရားဓမ္မလေးဖတ်တာလေးရှိတော့မရဘူးကွာ။အဲ့ဒါဖတ်တာလေးရှိသေးပါကလေး။ဒီလိုမျိုးရှိလို့ရသေးတာလေကွာ။ဖတ်တာဖတ်တာလေးရှိသေးပြီးဆိုရင်ပတ္တိမင်းတို့ရှိလို့ရှိတာပေါ့။ဒီလိုကဖတ်တာကိုကြည့်ပြီးပြောတာမိစ္ဆာပဲဆိုလို့ရှိလို့မင်းကဒါကကနာရီကြီးမဟုတ်ရင်လမ်းကောက်ကြီးပေါ်မလား။ဘောလာကနာရီကြီးကမပြောလား။အဲ့ဒါနိဗ္ဗာန်ကသဘာဝရံဆိုတော့မိခင်ကပြောလာတယ်။နိဗ္ဗာန်လည်းပတ်ကြမိခင်ကြောင့်ကြီးကကောင်းအောင်ပါလား။အဲ့ဒီလိုမျိုးလို့ဒီစိတ်နဲ့ဆိုလို့ရှိရင်ကဘယ်မှာကလည်းဇောဇုပြန်ပြီးမြို့ပြင်းနေကြ၊ပြေပြန်မရှိပါဘူးကွာ။
ဒီလိုလိုရမှာငါဘုရားသိကြတယ်ဟဲ့မင်းတို့မင်းတို့ကမင်းတို့သိကြကြတကယ်တည်းမှမရှိဘူးမှားတော်မူတယ်ယုံမလားဘယ်ယုံမှာပါယုံမှာပါအဲ့ဒါလည်းမှလို့အခုတန်ကြိုးကြီးတော့အဲ့ဒါယုံမလားဘာသာမရှိဘူးလို့ပြောနေမင်းတို့ကွာတဲ့ဟောတာလေမင်းတို့ညာတော့မှာအမှန်တန်သင်ကြားပါတယ်မြေလောကနဲ့သူမဝင်တော်ဝင်နေမလို့ဒီကရမလို့မြေလောကပါလေဘိုးကြီးသိက္ခာပုဒ်ကြတာများရတာဘယ်ပါဝင်တော်ပါတော့အေးဟောင်းကူကသူကဝင်တော်မဟုတ်လားသူမြေလောကသူ့ကိုပြတ်သွားတာလေပါဝင်တော်ပါအေးဒီလားလေးကနေနဲ့နေကောင်းဆိုနေရတာပဲနဲ့ပြည့်သူပြည့်ကြသူပြည့်တော့ပါဝင်တော်ပါမြင်လို့ဖြစ်တယ်မြင်လို့ဖြစ်ချင်းရတယ်မြင်လို့ဖြစ်ချင်းရတယ်အဲ့ဒီကြတော့ပါဝင်တာပဲမြင်လို့လည်းဆောင်းဆောင်းလေးရှိလာတော့မြင်ရတာပဲနဲ့ဖြစ်အေးဒီကဝင်တာပေါ်လာတယ်ကွာဟုတ်လားဒါနဲ့ဒီကတော့ရှိရင်ဥက္ကဝိပ္ပခာရဲ့လက်ပြီးမြင်နာမတာဥက္ကခာလုံးတော့ဘူးလားအဲ့ဒါဝင်နေမင်းတို့ဝင်နာသိမှုတစ်ခုခုတော့ပေါ်ရမယ်ကွာမဟုတ်ဘူးလားအဲ့ဒီဝင်နာသိမှုတစ်ခုခုတော့မင်းတို့ရှိနေရဲ့သုဇံပါတော်သုဇံပါတော်ကဒုက္ခဝေဒဒုက္ခဝါဒုက္ခဝါဥပ္ပခံဝါဒုက္ခဝါနေဆန်းဒီပတ္တိဒုက္ခဝါဝန်လာတဲ့ဒုက္ခဝေနာလေးကိုအနေဆန်းနေတဲ့ဥစ္စာကိုပတ္တိမင်းတို့ရှိရဲ့ဆန်းမလားဝေနာလေးရှိစေဆန်းမလားကြားတယ်အဲ့ဒီလိုလို့ရှိပြလိုက်တဲ့ကဝေနာလေးကပြည့်စုံပြည့်စုံတာလေးနဲ့မြင်မတော့ပါဘူးကိုယ်ကိုဝန်လာတာလေတဲ့ဝန်လာလို့မရှိဘူးဆိုတော့ကိုယ်ကိုပြန်ပြီးမပြီးဘူးလားအဲ့လိုဝန်လာလို့ရှိတယ်ဒီပြောကြလို့မရှိပါဘူးဘာလို့ဝန်လာလို့မရှိတာလဲဒီလိုဆိုတာမဟုတ်လားအဲ့ဒါကဒုက္ခဒုက္ခမျိုးကြီးနဲ့အေးဒီဉာဏ်ရမယ်တဲ့ဒုက္ခကျဲ့လားဘာလို့ဒီကရလာလို့လဲဒီဉာဏ်ရတာကဉာဏ်ရတော့ကနာရှိတာအဲ့ဒီလိုကနာရှိတာတော့ဒါကတော့မလို့ဘုရားကောင်ကမေယျကြီးနဲ့ကြားရတယ်ဆိုတာဒီကနာတွေရုံရှိဟုတ်လားရောရိုးရတယ်ဆိုတော့ဒီကနာတွေရတယ်ရုံရှိအခုဒီကနာတွေရှိလို့မရှိရသေးတဲ့ကိလာလို့ဆိုရင်ဒီမဲ့တွေလို့ဆိုလုပ်ကိုစီဒီလိုရမှာပဲဒီလိုနဲ့မှာတကယ်ရောရိုးပြန်ပြီးမဲ့သေးရတာဘာကြီးကြောင်ကောင်းပါလားဟုတ်လားဘုရားကျေးဇူးတော်ကောင်းလူမောင်လေးတွေကလည်းဒီကနေ့ကြောက်ကောင်းများရှိပါပါဒီလိုလေးလေးကပြန်နေတယ်မဲ့ကြီးတွေကလည်းကြောက်ကြပါဘူးအမေကြီးမိုက်လို့ဟုတ်လားကြောက်ကြပြီဆိုတာပညာရှိမှန်ရမသိဘူးအဲ့တော့ကိုယ်ကိုယ်ကိုအချက်ခေါ်ကြတော့ဆိုကိုယ်မူရာကိုကိုယ်ပြနေရဲ့အဲ့ဒီရှင်ရောက်မှာဘုရားကသိဖို့ဟုတ်လားမသိဘူးဘာလို့ဘာလို့လဲလို့မဖြစ်ဘူးဘယ်လိုကြောက်ကြဝေဒနာမျိုးကလားဆရာဘုန်းကြီးကဟောတာဝေဒနာရှိနေရလားဝေဒနာရှိနေရတယ်ဗျာမတော်ဘုရားဝေဒနာမပါလို့ဒါတူမှမရှိဘူးဟုတ်လားဝေဒနာမျိုးကတော့ဘာသာပြေပြဝေဒနာလားလာလို့ရတယ်မတော်ဝေဒနာလည်းဒီသာကိုဒီမျိုးကြီးရတော့ဝေဒနာလည်းဘာဝေဒနာလဲကြည့်ရတာကလည်းဒီမျိုးကြီးကြီးရတော့စဉ်းစားပါဘူးဒီဒုက္ခဝေနာဟုတ်လားဒါကြောင့်ဒီရဲ့ဒုက္ခဝေနာရောမလားဘုရားသိလာတာရဲ့အဲ့ဒီလာတဲ့ဝေနာသုံးမျိုးတစ်ခုပြီးတော့ရှင်ဒါကမှလည်းမူရအောင်ရှိဘူးဘုရားဒီတော့ကြအဲ့ဒီတော့မူရအောင်ရှိဘူးဒါကတော့ပြောလိုက်တဲ့ခါကျတော့ဝန္ဒံစိတ်ချင်းရဲ့ဒုက္ခဝေနာရှိဝန္ဒာရဲ့ဒုက္ခဝေနာရှိဝန္ဒာဝန္ဒာရဲ့ဥပ္ပခာဝေနာရှိကိုယ်ဝန်ဒုက္ခဒုက္ခပေါ်လာရှိမြေလုံးရနာရဏကောင်းတဲ့နေရာတို့ဥပ္ပဒါယေနာရှိဆိုတော့ဆရာဘုန်းကြီးကဒါရမှန်နဲ့အပြေမှန်တင်တာဟုတ်လားဝိညာဉ်မကဒီလိုပြောနေကြည့်ဝိညာဉ်သေးရဲ့အဝိဇ္ဇာတွေမှတ်တာအဲ့ဒါဝိညာဉ်သေးရင်းကြီးဆိုတော့ဝိညာဉ်သေးရင်းကြီးဘုရားဓမ္မတွေကသိပြီးသားပြေတော့အင်းတို့ဒီရှိတတ်ဒီရှိတာဒီဉာဏ်မှာသူတို့ဖြစ်ဒီဉာဏ်မှာသူတို့ဖြစ်တဲ့နေရာတွေမဆုံးနိုင်ဘူးလားအဲ့ဒီလိုဆုံးနိုင်တာဒီဝိညာဉ်ကိုတခုခုပေါ်လာတယ်လို့မင်းတို့ရှိသေးကွာတဲ့မရှိလို့ဆိုရင်မင်းတို့မဖြစ်ဘူးရှိတယ်လို့ဆိုရင်မဟုတ်လားတော့ရောက်သွားတယ်ကွာမိစ္ဆာဒိဋ္ဌိလမ်းမလို့ရေးဆိုတော့ခဏငိုတော့မဲ့သွားငိုမဲ့ပြီးသွားတယ်လမ်းမရောက်တော့ဘူးကွာ
ဟုတ်လားဘုရားရှင်ဒီသွားတယ်လမ်းမင်းတို့ပြန်ကြည့်ရစီကိုယ်ရရရဘာဟုတ်လဲအဲ့ဒါကြောင့်လည်းဘာလို့ဒီဘုရားမြတ်ဘုရားကြီးကလည်းရှင်ခင်ဗျားတို့ကိုလမ်းရောက်နေတာပါဘုရားတကယ်လို့မဲခင်နဲ့တွေ့ရကြတယ်ဟုတ်လားမဲခင်နဲ့တွေ့ကြတယ်လမ်းကိုပြောပြောပါဟုတ်လားဘုရားကလမ်းကိုခင်ဗျားတို့ကြည့်လိုက်ပါဟုတ်လားဒီကောင်ကလည်းလည်းမရဘူးလို့ခရရမှားပြန်တယ်။ဇာယဝိဇ္ဇနာပမာဒတ်ကိုဘယ်လိုလဲလဲဇာကယခုလို့ရှင်ရှင်ကမာပမာဒတ်ကမေးလို့ရေမငြိလိုက်နဲ့ကြောက်ကြောက်ရှိသေးဘူး။ဇာကရှိသေးပါလား။ဝိညာဉ်ကလည်းကြောက်ကြောက်ရှိသေးရတယ်ကဓမ္မ။ဝိညာဉ်ကလည်းဘယ်လိုကိုယ်ပိုင်တာလဲ။အဲ့ဒါကအရှင်ကြီးကလည်းလို့ခေါ်တယ်။ဉာဏ်လုံးကြီးရရှိသေးပြီကွာ။အရှင်ကြီးရရှိကွာ။အဲ့ဒါမျိုးကလေးကိုအေးဘာသာရှိရင်ရှိမင်းတို့ကဒီလိုတော့ကြားရအောင်ကြားရအောင်ရှိရင်ရှိကွာအကောင်ကလည်းအကုန်ရှိရမယ်လို့ဆိုလိုပါဘူးမင်းတို့လည်းပိုင်တိုင်းဆိုင်တာလေရှိရလို့ရှိရင်မင်းတို့လည်းရင်းနေကိစ္စလေရပြီးမှာတော့ကွာတဲ့ဒါကတော့ဒါကြောင့်လေရပြီးတဲ့ကိစ္စကြီးအများတို့ဝင်နေလို့ရတာတစ်ခုတစ်ခုလို့မှန်ပါလားဟုတ်လားဒါစကားမျိုးကပြောနေရတယ်တရားဆိုတာတော့ဘုရားရှင်ကလည်းငါးမျိုးဟောတော့ငါးမျိုးပြောပါမှန်ပါပါဘုရားကတိကံပါဠိတော်မှာဒီဘုရားပြည်ရှင်နဲ့ကိုယ်တော်ဟောတော့ဝိညာဉ်ဥပဒနာရဲ့သူသမိကံပေါ့ဟောတာပါပါပြန်မလားအဲ့တော့ဓမ္မတို့ယခုဆိုရှင်လာဒီကမလာခင်ဗျားတို့တရားဘုရားသိနေကြကြတော့ခန္ဓာကိုယ်ကြီးကလည်းဒုက္ခဝေဒနာတွေကဘယ်လိုကြီးမှန်ပါပါအဲ့ဒီကဘယ်လိုကြီးမှန်ပါပါဟောသာနာယူရင်ဆိုရင်မနဲ့ခင်ဗျာဘုရားဝေဒနာခန္ဓာဘုရားဓမ္မရုပ်ခန္ဓာရုပ်အမေကယုတိမှာကောင်းကြလေဗျာယုတိမှာဒါရဲ့ဘုရားဓမ္မရုပ်ယုတိမှာဘုရားဝေဒနာခန္ဓာပေါ်နေတယ်ဘုရားကရှင်ရာဝေဒနာရခန္ဓာလားရှင်ရာခန္ဓာနေရာဒါယုတိရဲ့ဒုက္ခရတာလားဝေဒနာကဘာလို့အခုဒါပြနေကြလဲရှင်ရာခန္ဓာနေရာဘုရားဓမ္မရုပ်ဆရာတော်ခေါ်ရတယ်ရတယ်ဆရာကြီးကအဲ့ဒါဘယ်လိုလဲတော့ဆွဲတာမခံတော့တဲ့ညီမများပါဘူးဘယ်လိုလဲဘုရားတော်ပြည့်နေတယ်ဟုတ်လားအဲ့ဒီဝေဒနာတွေကိုဘုရားတော်တွေကခါရနေတဲ့ဒီကံတွေကိုဒီဝေဒနာတွေကကြောက်သွားပြီကြောက်သွားတဲ့အခါဒီလိုကြောက်တာအော်သခင်ရတယ်မရတာအလေးစားလာလို့မေးလိုက်ရဝေဒနာတွေကိုမြည်ဒီမှာတကယ်လို့ဝေဒနာခန္ဓာလေးဒီထားလိုက်ခြင်းနဲ့ပြန်နေတယ်ဒီဝေဒနာဒုက္ခဝေဒနာခန္ဓာမရှိဘူးရှိပါဘူးပြည့်ပြည့်ကြော်ကြော်ကြော်ကြာဒါကဝေဒနာဉာဏ်ဝေဒနာဉာဏ်ဒီပဒတိဝေဒနာဝေဒနာဉာဏ်ဒီပဒတိဒီလိုမျိုးကြီးပဒတိရှိသေးကြဟုတ်လားအဲဒီဝေဒနာရှိပြလိုက်တဲ့အခါကျတော့ဒီဃာမတို့ဒီလေဒီဝေဒနာလေးကဒုက္ခသစ္စာရှိရှိတဲ့နေရာလေးအမကသစ္စာရှိဘလောက်တော့မဆိုင်နိုင်ဘူးခိုင်းကခိုင်းနေတော့ဒုက္ခဝေဒနာထားတဲ့အခါကျလို့ရှိရင်တခုမှမပါရောဘယ်လိုဖြစ်နေလဲဘယ်လိုမပိုင်နေဒုက္ခရောက်မှုကြီးကိုခင်ဗျားတို့နောက်ထပ်ကြည့်နေရတယ်အခုကနေတော့ဒီရဒုက္ခသိနေပြီသိရလားသိတယ်ကခင်ဗျားတို့ကိုယ်ကံကြီးလားရှိမအောင်ပါလားမသိဘူးဘယ်လိုလဲမသိဘူးညပြအောင်ပါလားသိရင်လာပြနေပါသိရင်ပြဆရာလေးကိုရှင်းမလိုက်ပါဒီလိုအဲ့ဒါကြောင့်ခင်ဗျားတို့ကုသိုလ်လေးရာဒီအရေးကြီးရာအဲ့တော့ဒီကံကြီးမှာကျတော့ဒီလိုရှိနေကြည့်ကြတာနေတဲ့ပုံစံတွေကြတော့ကုသိုလ်အရှိဉာဏ်နဲ့ကုသိုလ်ပြန်ပါပဲမှန်ပါဘူးဒီလိုမှရှိသေးဘူးဒီလိုဒီလိုနဲ့ပေါ်နေပေါ်ပြန်လို့ရှိရင်ဒီပြန်နဲ့ရှိပြီးကြလားကျတော့ရှိနေဉာဏ်နဲ့ကျတော့အပြင်းပြေပေါ်မှန်ပါဟုတ်လားအကြောင်းတွေကကျတော့ဓမ္မပီပီရနာဆိုတော့ဒီကံကြီးမှလည်းဖြစ်နိုင်တယ်ယခုကလည်းဖြစ်နိုင်တာပါဒီကံကြီးမှလည်းဖြစ်နိုင်တာပဲဆိုတော့အကောင်းဘူးအဲ့ဒါဘုရားရှိခိုးနေတဲ့တောင်းစိတ်တွေကအင်းဘုရားနာတဲ့ပုဂ္ဂိုလ်ရဲ့ပါဝင်ဖြစ်ပြီးလားအပြည့်ရရှိသေးရလားအဲ့ဒီရောင်းနေရင်ရှိတာဝိရိယဓမ္မလေအမျိုးသားဒီကံကြီးတဲ့စိတ်တွေမတော့ဘူးလားအဲ့ဒီကြမိဘနာသဘာဝဝါဘိက္ခုမင်းတို့မိဘနာဆောရပတ်သွားတဲ့အလုပ်လုံးလို့မင်းတို့အမျိုးကောင်းအမျိုးကောင်းဖြစ်တာမင်းတို့လားဟုတ်ပါဘူးဒါကြောင့်ဒါကြောင့်